ဗီဒီယိုနောက်ထပ်နောက်ထပ်ဗီဒီယိုတွေကြည့်ချင်သေးတယ်ဆိုလို့ရှိရင်ညီမတို့ရဲ့ YouTube Channel ကို Like and Subscribe လုပ်ပေးဖို့မမေ့ကြပါနဲ့လို့တောင်းဆိုပါတယ်ရှင်အားလုံးကိုကျေးဇူးတင်ပါတယ်တိုက်နေတတ်မယ်လို့လည်းညောင်းလင်ပါတယ်ရှင်မွတ်တောင်းနေကဲလောက်ပါပြီးပြီလားမဆုံးရှိဘူးဟလာအော်အေးငါအချက်တွေခွဲရ Live မှာရော့ကိုင်းနာသမီးဟုတ်ပါဆက်မညာဆက်တွေမှာအားပေးရအောင်တော့လေကဲညီမကြီးဒီပုံလေးเนาะဒီလိုတချမ်းအတွန့်လေးပေါ့ဟောဒီမှာဝက်လာတဲ့လူရှိတယ်ပြမယ်ဒီမှာเนาะဒီလိုအတွန့်လေးเนาะအဲ့လိုအတွန့်လေးတွေရှူတာလေးတွေပြမယ်မာဂျီဒီလိုအတွန့်လေးရယ်နောက်ပြီးတော့ဒီမှာမလဲပြင်းအတွန့်ယူတာလေးရယ်เนาะအဲ့ဒါလေးတွေမေးထားလို့เนาะဒီချက်တော့အခုဒီလောလောဆယ်ဒီအတွန့်လေးကိုချုပ်တာလေးပြောပြမယ်เนาะအဲ့တော့ဒီချက်တို့ကသူကကြတော့တဲ့အရှိအိုးတဲ့ထုတ်သီးနဲ့ချုပ်မှာတဲ့ဆိုတော့ရင်စည်းပတံပေါ့ကွာနော်ရင်စည်းပတံလေးချေလို့ဆွဲထားတယ်အေးပေးတယ်ဒီပေါ်မှာပေးတယ်ဒီချက်တင်လာတယ်ဘယ်ရောက်သွားပြီတော့တန်ပေးတယ်ပေးအေးပေးရှိတယ်ပေးတယ်ပေးအဲ့တော့ထုတ်သီးလေးနဲ့ပဲသူချုံမှာဆိုတော့ဒီချက်ကလေပင်ပေါက်လေးကိုအသုံးလွှမ်းမှလေးပဲဖောက်မယ်ဟုတ်ပြီနော်အသုံးလွှမ်းမှလေးဖောက်မယ်ဒါလေပင်ပေါက်လေးကတော့ကြိုက်တဲ့ပုံစံကိုသွားလို့ရတယ်เนาะဒါဒီချင်ကဒါနောက်ကွဲလေးချုပ်ချင်တယ်ဆိုရင်လည်းရတယ်နောက်ကွဲလေးပဲချုပ်เนาะအခုကအရန်ဟိုအဲ့ဒီအတွန့်လေးတွေအထက်ကလေးတွေရာလေးစစ်စားနေလို့ပြောပြတာပေါက်ပါမယ်เนาะဘာလေးဟိုချူချူလေးတွေထွက်လာလို့ဒီချက်ပေါက်မှာလို့เนาะပေါင်တိုလေးဝတ်ထားတော့ပေါင်မျိုးဒီတဲလေးထည့်လိုက်မယ်အဲ့ဆိုရပြီကဲဟုတ်ပြီအဲ့တော့ဒီချေတို့ကပခုံးလေးကိုတိုင်းမယ်ဘယ်လောက်ရှိလဲဆိုတာပြီးရင်တဝက်ဝက်ကြမယ်ဟုတ်ပြီနော်အဲ့တော့သမီးရဲ့ပခုံးကဘယ်လောက်ရှိလဲဆိုရင်၄လက်မနဲ့၄စိတ်တဝက်ဝက်လိုက်တော့၂လက်မနဲ့20အဲ့ဒီပခုံးတဝက်နဲ့ဒီချေတို့ပထမအဦးဆုံးဆွဲထားတဲ့ဒီထောင်းနဲ့လာပြီးတော့ဆက်ပဲဟုတ်ပြီနော်ကြီးကြီးနားလဲပြီနော်ဒါသူကထုတ်သီးနဲ့ချုပ်မှဖြစ်တဲ့အတွက်ကြောင့်တလက်မှခောက်ထားတာတကယ်လို့သာသမီးတို့ကနောက်ဆက်နဲ့ချုပ်မယ်ဆိုလို့ရှိရင်တော့ဒီကောင်ကရှေ့ဆန်းခောက်ယူဖြစ်မှာဟုတ်တယ်နော်ဒီဟာဒီတိနားလဲတယ်နော်သူကဒါတလက်မှခောက်ထားတာဒီချေတို့စစ်နဲ့ချုပ်မှဖြစ်တဲ့အတွက်ကြောင့်အဲ့ဒါကိုဒီချေတို့ကညှက်ထုတ်မယ်ဒါလေးအကုန်ညှက်ထုတ်မယ်အဲ့ဆိုဒီဈာလေးလေးမှဒီချေတို့ကလက်တက်မှာဆိုတော့လေအောင်လေညှက်ထုတ်လိုက်မယ်ဟုတ်ပြီနော်အဲ့တော့ဒီချေတို့ဒီတိုင်းလေးရသွားပြီဟုတ်ပြီနော်ဒီတိုင်းလေးရသွားပြီဒါရှေ့ချမ်းကိစ္စပြီးသွားပြီဟောအုံရင်ဒီချေတို့ဒီပတ်တလင်းခဏကင်လာလို့ရှုပ်နေမှာပြီးတော့ဒီချေတို့ဒါလာမလဲဆိုလို့ရှိရင်နောက်ချမ်းနော်နောက်ချမ်းလည်းဒီချေတချမ်းညှက်ချလိုက်ကဲဟုတ်ပြီအဲ့တော့ဒီချေကရှေ့ချမ်းကိုလေပခုံးလေးကိုတဝက်ဝက်တာဖြစ်တဲ့အတွက်ကြောင့်ပေးတဲ့ရှာရပေးတဲ့ပတ်တန်လေးအောက်ရအစတက်လောက်ထားတယ်ဟာနောက်ချမ်းလေးကိုလေဒီချေတို့ပခုံးကိုတဝက်ဝက်မယ်နှစ်လမ်းမနဲ့နှစ်စိတ်အကောင်လေဒီချေတို့နောက်ရင်မြင်းနော်နောက်တော့ကဲပထမအမှတ်နဲ့ဆက်ဆက်ပြီးတော့ချေတို့ဘာလုပ်မလဲဆိုရင်ဓာတ်ရီအကုန်လုံးကိုဒီချေတို့ညှက်ထုတ်မယ်လေ7နာရီနေတဲ့တော့ညနေကြီးနေစကားကြီးပြောကဲဟုတ်ပြီကြိုတီလိုလေးရသွားပြီဟုတ်ပြီနော်ဒါကရှင်းချင်းဒီကောင်ကနောက်ချင်းကြိုတီလိုလေးဖြစ်သွားမှာပေါ့ဆယ်တော့ဟုတ်ပြီနော်အဲ့တော့ဒီအစနေပြီးတော့မှဒီချေတို့ဒီအဆုံးထိဘယ်လောက်ရှိလဲဆိုတာအတိုင်းပဲဒါဒီချေအခုလောလောဆယ်နော်ပခုံးလေးတွေကိုတိတ်နေတာပြီးနော်ချုပ်တဲ့အခါကြာလို့ရှင်လဲဒီချေတို့ကဒီပခုံးလေးတွေအရင်တွဲမယ်နော်ကဲဟုတ်ဒီပခုံးလေးတွေအရင်တွဲဒီရှေ့ချမ်းနဲ့နောက်ချမ်းနဲ့ပခုံးလေးတွေကိုလည်းအရင်တွဲနော်ကိုစားရတဲ့ပခုံးလေးတွေအရင်တွဲတွဲပြီးပြီဆိုတော့မှဒီချေတို့ကဒီဂျာတဲ့ဘယ်လောက်ရှိလဲဆိုတာအတိုင်းပဲနော်ကဲအဲ့တော့ဒီချေပေးကျိုးလေးပေးပေးချိုးပေးချိုးပေးချိုးလေးတချို့လောက်ပါပေးချိုးကဲဟုတ်ပြီအဲ့တော့ဒီချေတို့စကြမ်းပြီ
ဒီအစနေပြီးတော့မှဒီအဆုံးထိဘယ်လောက်ရှိလဲဆိုတော့30နဲ့6ဆိုတော့ပတ်တံမှာလည်းဒီချက်တော့ဘယ်လောက်ရှိလဲဆိုရင်30နဲ့6เนาะဒီပတ်တံပေးပတ်တံဆက်ရမယ်ပတ်တံဆက်ရမလားเนี่ยดูอ่ะคือโดราม่าคือได้สรุป30เนี่ยอ่ะเราเลยดิเฉยอ่ะบลาอเจอยู่มั้ยเลยสรุปเนาะ30เนี่ย6โกดิเฉยอ่ะอเจนี้โห4ละมาเราอยู่มั้ยดิอเจอ่ะเลยโกใจตะหลอมอยู่ได้4ละมาอยู่ๆ5ละมาอยู่ๆ6ละมาอยู่ๆ8ละมาอยู่ๆดิอต่นโหดิแยกอเจโกใจตะหลอมอยู่ได้ဟုတ်ပြီเนาะปုံเตก้าแจ4ละมาဆိုတာမျိုးမရှိဘူးနော်အဲ့တော့ချေလို့ဒီဟာကိုဒီချေကကစ်ကစ်ဆိုတော့လေးခွဲလောက်ယူပေးလိုက်မယ်ချုပ်စာလေးစိတ်ပေါက်ပြီဒါနော်လေးခွဲဒါကလေးခွဲဒီကောင်ကလေးခွဲဒီကောင်ကလေးခွဲဟုတ်ပြီနော်အဲ့တော့ဒီကောင်ကိုမြန်မယ်ဟုတ်ပြီနော်မြန်လိုက်ဟုတ်ပြီနော်ညက်လိုက်ပြီးပြီဆိုလို့ရှိရင်ဒီကောင်ဒီချေတို့ကပုံစံအနှစ်မျိုးရှိတယ်ဒီလားဒီကောင်ကိုဒီလိုမျိုးချုပ်တာပေါ့ဒါချုပ်တာပေါ့နော်ဒီလိုမျိုးလေးချုပ်တာပေါ့ခြေချင်းနဲ့ချုပ်ချလိုက်လို့ရှိရင်ဒီကောင်လေးတွေကဘာဖြစ်သွားပြီလဲရှုံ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 ဖြစ်ပြီးတော့လန်ချလိုက်လို့ရတယ်ရှုပ်ပြီးဟုတ်ပြီနော်ခြေကျဲနဲ့မချုပ်ပဲနဲ့ဒီချေတော့ဖွဲကားပုံစံမျိုးနဲ့လဲသွားလို့ရတယ်ဒီကောင်လေးတွေကိုတစ်ခုနဲ့တစ်ခုကိုနှစ်လမ်းမှာနှစ်လမ်းမှာနှစ်လမ်းမှာလဲချချပြီးတော့ဒီကောင်လေးတွေကိုဒီချေတော့တစ်လမ်းမှာလောက်ကဟုတ်ပြီနော်ပတ်တံပေါ်မှာလीတစ်လမ်းမှာလောက်ကတစ်လမ်းမှာတစ်လမ်းမှာတစ်လမ်းမှာလောက်ကပြီးလို့ရှိရင်လဲဒီချေတော့ဒီကောင်လေးတွေကိုလှန်ပြီးတော့ချုပ်လိုက်တဲ့အခါကျရင်ဘာဖြစ်သွားလဲအပွင့်ဟာအောက်လေးရကကလေးဖြစ်သွားမယ်ဒါပေမဲ့ဒီပေါ်မှာအတွန့်ရှိတော့မလားမရှိတော့ဘူးဟုတ်ပြီနော်အတွန့်မရှိဒီအောက်ကလေးကိုပဲကကလေးလွင့်နေတဲ့ပုံစံမျိုးလေးလိုချင်နေဆိုရင်ဒီချေလို့ကဒီတစ်ခုနဲ့တစ်ခုဘယ်လောက်ဟာမလဲနှစ်လမ်းမှာနှစ်လမ်းမှာနှစ်လမ်းမှာဟာမယ်ပတ်တံပေါ်မှာတစ်လမ်းမှာလောက်ကမယ်နော်ဒီဟာလေးကိုအစားသွင်းသွင်းသွားမှာပေါ့နော်ငါပြမယ်နော်ခုနဲ့ခုနဲ့ကြားထဲမှာရှင်ပါဆက်လက်မှာလာခါမယ်နှစ်မျိုးပြလိုက်မယ်နော်ဟုတ်ပြီနော်ဒီကောင်လည်းကြားထဲမှာတက်လက်မှာလာခဒီကောင်နဲ့ကြားထဲမှာအလုံးမဖြစ်ခလမ်းမှာလာตะละมาหลอกไปหามาเนาะยังอต่นอีหวานขึ้นเนาะทีกาวมั้ยตะละมาหลอกฮะเอ้อทีอปองก็တော့อติขึ้นมาบ่ตะมี้รุဟုတ်တယ်နော်ဒီအောက်ကတော့အကားလေးရမယ်ဟုတ်ပြီနော်ဒါလေးတစ်ချက်ဒီရမှာလည်းထုံးလေးလကောင်းမယ်ဆက်လို့ဟာဟာလီယာတမျိုးเนาะဆွဲတွန်းတွန်းနဲ့ဟာလီယာတမျိုးအဲ့ကွတ်စာတွေယူထားသမီးခုံးတွေတွေဟာเนาะအဲ့ဒီချက်တရားကိုတစ်ခုဆက်ချုပ်ပြလိုက်မယ်เนาะ
င်ဒီကောင်လေးကိုညှက်ထုတ်လိုက်အားကြည့်တော့နော်ဒီမှာလည်းထုတ်နေလည်းကောင်းမယ်အားကြည့်တော့အဲ့တော့မှဒီကြားထဲမှာဒီချဲလို့ကဒီအတွန့်လေးတွေပေါ့နော်ဒီကောင်လေးတွေအတွန့်လေးတွေကိုလိုက်ပြီးတော့ချုပ်ချုပ်ပြီးတော့နှာချလိုက်အဲ့တော့ဒီကောင်ကနော်ဒီကောင်ကအတွန့်လေးဒီတိုင်းနှာချလိုက်တဲ့အတွန့်လေးရသွားမယ်ဒီကောင်ကနော်ဒီဘက်တစ်ဆင့်ဆက်ဆက်လို့ဟုတ်ပြီနော်ဒီနှစ်ခုကြားထဲမှာတော့ဒီလိုအတွန့်လေးရသွားမယ်ဟုတ်ပြီနော်အဲ့လိုမှမဟုတ်ရှင်ဘူးသမီးတို့ကဒီအပေါ်ကိုခြစ်တဲ့နဲ့ထုတ်လိုက်မယ်ဆိုလို့ရှိရင်နော်ဒီကောင်လေးတွေကဒီမှာမဖြစ်သွားပြီလေဆိုရှင်ခြစ်တဲ့နဲ့ထုတ်လိုက်တဲ့အကြောင်းအတွန့်လေးတွေရမယ်ဒီကောင်နဲ့တူအချုပ်ပြီးတော့ဘက်ကိုနှံချလိုက်လို့ရှင်ဒီကောင်ကဒီမှာဒီအတွန့်လေးတွေအတွန့်ဖြစ်နေတယ်ခင်ဗျဒီကောင်ကကြတော့အောက်ကလေးကိုဝဲနေမယ်ဒါမယ့်အပေါ်မှာအတိဟုတ်ပြီနော်ဒီကောင်ကကြတော့အပေါ်မှာအတွန့်ဒီအောက်မှာအတိရမလားရမယ်နော်အဲ့တော့ကြိုက်တဲ့ပုံစံမျိုးနဲ့ချုပ်နော်ဒီလိုမျိုးအောက်ကိုခွဲတဲ့ကားပြီးချုပ်တဲ့ပုံစံမျိုးနဲ့ချုပ်ချင်သလားဒီပုံစံနဲ့ချုပ်ချင်သလားဆိုတော့ကြိုက်တဲ့ပုံစံနဲ့ချုပ်ဟုတ်ပြီနော်ဒါကအင်းကြီးလဲဘင်းမှာလဲသူကအနှဆင်နိုင်လို့ရတယ်ဒီကောင်လဲဘင်းလေးမှာလဲသမီးဒီဘက်တစ်ချမ်းအောင်အဒီဘက်တစ်ချမ်းလာကျန်တာဆိုလို့ရှိရင်လည်းဒါလေပင်ပေါက်လေးဖြစ်သွားရောဟုတ်တယ်မလားဒါဆိုရင်လည်းလေပင်ပေါက်လေးဒီလေပင်ပေါက်လေးမှာလည်းဒီကောင်လေးကိုဒီချဲတို့အနှားဆင်လိုက်လို့လိုက်ပြီးတော့ချုပ်လို့မရဘူးလားဒီနေရာလေးမှာဒီလိုလေးတွန်းဟုတ်တယ်နော်ပြီးရင်ဒီနေရာလေးမှာလည်းဒီလိုလေးတွန်းပြီးချုပ်ဒီနားလေးမှာလည်းဒီလိုလေးတွန်းပြီးချုပ်ညားလေးမှာလည်းတွန်းပြီးချုပ်တွန်းပြီးချုပ်တော့ဒါရှေ့ဆန်းရဲ့လေပင်ရဲ့အဖက်ကလေးတွေရသွားပြီဒီနော်သူ့ဒီလိုလေပင်ဖက်ကလေးနဲ့လည်းတွန်းပြီးတော့ချုပ်လို့လည်းရတယ်ဒီပခုံးဒီချဲတို့ဓာတ်တွေညှက်ထုတ်လိုက်တဲ့ဒီဈာလေးတွေမှာလည်းချုပ်လို့လည်းရတယ်။ဟာအဲ့လိုမှမဟုတ်ဘူးဒီတိုင်းပဲသစောင်းချုပ်ချင်တယ်ဆိုရင်လည်းရတယ်။ကြည့်အဲ့လိုမှမဟုတ်ဘူးကွာ။သမီးတို့ကလက်နဲ့လက်မှာချုပ်ချင်တယ်ပေါ့။လက်ပေါ့သမီးတို့။ဒီမှာပေါ့ဒါလက်ပေါ့နော်။ဒီလက်မှာချုပ်ချင်တယ်ဆိုလို့ရှိရင်လည်းဒီကောင်ကဒီလက်ချားလေးထဲမှာအတွန့်လေးနော်ဆက်ချပတ်တန်လေးပြပါဦးကဒီလက်ရှိရတယ်သမီးလက်ရှိလားလက်ရှိပါမလဲနေရနေရနေရမညှက်လိုက်တာမှအမြင်ပြောင်းလက်ပြောင်းလက်ပြောင်းသိတယ်ကညှက်လို့တော့ပြီးတော့မယ်နော်ဒါလက်ကြီးပဲဒီလက်မှာမှသမီးတို့ကဒီဈာလေးထဲမှာဒီလိုအတွန့်လေးထည့်ပြီးချုပ်လို့လည်းမရဘူးလားဒါတစောင်းလေးဟုတ်ပြီနော်ဒီလိုပုံစံမျိုးလေးကခွဲကားပုံစံမျိုးလေးကဘာမှမခတ်ဘူးသမီးတို့အရင်ဦးဆုံးပို့လို့ခြင်းနဲ့အရှိဒီအရှိ6လက်မှဆိုလဲ6လက်မှ8လက်မှဆိုလဲ8လက်မှအရှိကိုယူယူပြီဆိုလို့ရှိရင်တစ်ခုနဲ့တစ်ခုဈာထဲမှာဒီချဲတို့က2လက်မှလောက်အကွာအဝေးလေးတွေရင်းလေးတွေတာတာပြီးတော့သူ့ကိုညှက်ညှက်ပြီးတော့တလက်မလောက်ကားပြီးတော့တယောက်ထည့်ထည့်ပြီးဆိုလို့ရှင်ဒီလက်ကဲဒီလိုမျိုးပေါ့တမျိုးဒီလက်မောင်းကိုဒီလိုလက်တဝက်လေးပေါ့เนาะအဲ့လက်တဝက်လေးမှာဒါလေးကိုတွန်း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 ပြီးချုပ်ချင်လဲဆိုလို့ရှင်လဲသူကဒီဇိုင်းလဲဆင်လို့ရတယ်တမျိုးဟုတ်ပြီเนาะအင်ကြီးပခုံးတောင်းနှစ်ခုကြားထဲမှာလဲချဲ့လို့ရတယ်အဲ့လိုမှမဟုတ်ဘူးဒီလက်အောက်ကဒီလက်ကိုဒီလက်ဒီအောက်လေးထဲမှာချုပ်လို့လည်းမရဘူးလားရတယ်ဒီလိုမျိုးလေးမှာရအောင်လားရတယ်။လေပင်ပပတ်လေမအောင်မရဘူးလား။ရတယ်။နော်ဟုတ်ပြီနော်။အဲ့လိုတို့တို့ခွဲကားပုံစံမျိုးလေးဒီလိုအတွန့်အဖက်ကလေးတွေအခုနောက်ပိုင်းအရန်ခက်စားလာတာဖြစ်တဲ့အတွက်ကြောင့်ရင်မုံးမှာပဲချုပ်ချုပ်လေပင်ကိုပဲချုပ်ချုပ်ဒီလိုအတဲ့ပဲချုပ်ချုပ်လက်မှာပဲကန့်လန့်ပဲချုပ်ချုပ်နော်လက်မှာဆိုရင်တော့ဒီလိုပုံစံမျိုးလေးပေါ့အတွန့်လေးနဲ့အနှားလေးဟုတ်ပြီနော်။တိုက်သလိုအချက်ကလေးလုပ်လို့ရတယ်။ရမယ်နော်။ဒါအတွန့်အဖက်လေးတွေထည့်လေးဟုတ်ပြီနော်။ဗီဒီယိုနောက်ထပ်ဗီဒီယိုတွေကြည့်ချင်သေးတယ်ဆိုလို့ရှိရင်ညီမတို့ရဲ့ YouTube Channel ကို Like and
subscribe လုပ်ပေးဖို့မမေ့ချပါနဲ့လို့တောင်းဆိုပါတယ်ရှင်အားလုံးကိုကျေးဇူးတင်ပါတယ်တိုက်နေတတ်မယ်လို့လည်းမျှော်လင့်ပါတယ်ရှင်မွတ်